တိုးတက်မြန်ဆန်နေတဲ့ဒီပညာခေတ်ထဲမှာလူကြီးမျိုးရဲ့ကွန်ပျူတာစကိလ်ကိုမြှင့်တင်နေတယ်ဆိုရင်ခန်းကြီးမျိုးကအိုင်ဖုန်းကွန်ပျူတာတင်တဲ့မှာလာရောက်မြှင့်တင်လိုက်ပါဒါပြင်ကွန်ပျူတာပရင်တာတွေပြပြလို့ပါလားဖိတ်စာတွေပေါင်းချတွေပြုလုပ်လို့ပါလားအိုင်ဖုန်းကွန်ပျူတာတင်တဲ့မှာဝန်ဆောင်မှုပေးနေပါပြီတရားရုံးမှာအမှုရင်ဆိုင်နေရတဲ့အမှုသည်စီကငွေစဲသိန်းလက်စားမှုနဲ့ဒွေရဲမဟောင်းသိန်းဆွေမြင့်ကိုအာဂရိတ်လိုက်စားမှုတိုက်ဖျက်ရေးကော်မရှင်ကပုံမှန်59နဲ့လှိုင်မြွနဲ့တရားရုံးမှာမတ်လ25ရက်နေ့ကတရားစွဲဆိုခဲ့ပါတယ်ရဲမဟောင်းသိန်းဆွေမြင့်ဟာတရားရင်ဆိုင်နေတဲ့အမှုတစ်ခုနဲ့ပတ်သက်ပြီးတကယ်လို့ဘက်ကလိုက်ပါကူညီဆောင်ရွက်ပေးသူနဲ့ပူးပေါင်းကဆွဆွဲခံရသူတွေစီကကြက်ငွေစဲသိန်းတောင်းခံခဲ့တာပါဆွဆွဲခံရသူဟာအာမခံရရှိပြီးနေပြည်တော်ကိုခရီးလွန်နေတဲ့အချိန်မှာမိသားစုဝင်တွေစီကရှိန်ချောက်တောင်းခံခဲ့တာဖြစ်ပါတယ်။ကျမတို့က9ရက်3လ2018မှာကျမတို့ကအိမ်မှာနေတယ်။အိမ်မှာနေတဲ့အချိန်မှာညနေ3နာရီတိုးတော့အချိန်မှာဖုန်းလာတယ်မြင့်မြင့်စောရှိရနေပြီ။ပတ်စံ10သိန်းယူလာခဲ့မယူလာလို့ရှိရင်နေဖေအခုချက်ချင်းဖမ်းမယ်ဆိုပြီးပြောတယ်။အဲ့နဲ့ကျမတို့ပတ်စံ10သိန်းယူပြီးတော့မြင့်မြင့်စောကလိုင်းစခန်းနဲ့ကိုခေါ်သွားတယ်။တူရဲမှုဥတိန်စင်းမြင့်ရဲ့အိမ်ကိုခေါ်သွားတယ်။ခေါ်သွားပြီးတော့မြင့်မြင့်စောကပြောတယ်ဒါပဲနေတို့ဖေအာမခံကိစ္စအတွက်10သိန်းအတွက်အာမခံတာတဲ့လူနေတို့မှာ10သိန်းပါရင်ထုတ်ပေးလိုက်လို့ပြောတယ်ပြောတာနဲ့နန္ဒခံရငွေ10သိန်းကိုထုတ်ပြီးတော့လူရဲမှုဦးသိန်းစင်မြင့်တက်ထဲကိုပေးတယ်2019နှစ်ကုန်ပိုင်းမှာဖြစ်ပွားခဲ့တဲ့အဲ့ဒီအမှုဟာနှစ်နှစ်ခွဲကျော်ကြာမြင့်နေတာဖြစ်ပြီးရုံးချိန်ပေါင်း30ကျော်ရှိကဆွဲချက်တင်မတင်မဆုံးဖြတ်ရသေးတာလည်းဖြစ်ပါတယ်ဟိန္ဒူဘုရားဂောဘကအဖွဲ့ကိုညဉ့်ညန်းစွာပြောဆိုတာကြောင့်ဆိုပြီးဦးစီပပရာကာဆန်ကိုပုံမှန်195ကာဂျီနဲ့အမှုဖွင့်ခဲ့တာပါရဲမဟောင်းသိန်းဆွေမြင့်ကိုကြက်ငွေ10သိန်းပေးတဲ့ကိစ္စကိုဦးစီပပရာကာဆန်ဟာနေပြည်တော်ကပြန်ရောက်မှသိရပြီးအဲ့ဒီကိစ္စကိုမတရားဘူးလို့ယူဆကအာဂရိတ်ကော်မရှင်ကိုတိုင်လို့ရတယ်လို့သတင်းတွေကြည်ရင်သိရတာကြောင့်တိုင်ဖြစ်သွားတယ်လို့သူ့မိသားစုဝင်ဖြစ်တဲ့မခက်ခင်လေးကရှင်းပြပါတယ်ကျမတို့ကအများနဲ့သတင်းစာဖတ်တယ်တဲ့ရင်ကြည့်တယ်လူများတွေရဲ့အပြောဆိုတွေလည်းကျမတို့ကြားဘူးတယ်မတရားလုံဘယ်ဌာနောက်တိုင်းဘလို့အရေးယူလဲပါညာဆိုတော့ကျမတို့ကြားခဲ့တော့ကျမတို့ကကျမတို့ဖြစ်စဉ်ကိုကျမတို့ညီမတွေပေါင်းပြီးတော့စာတစောင်ရေးပြီးတော့ဒီတိုင်းပဲကျမတို့တိုင်လိုက်တာအခုကကျမတို့ဘက်ကအမှန်တရားအမှန်လို့အကတိကဆင်းလာတယ်လို့ပဲထင်တယ်လက်ယူခဲ့မှုကြောင့်လက်ရှိအမှုရင်ဆိုင်နေတဲ့ဒူရဲမဟောင်းသိန်းဆွေမြင့်နဲ့ပတ်သက်ပြီးဦးစီပပရာကာဆန်ကအခုလိုပြောပါတယ်သူအဖြစ်လောက်တိုင်းသူအဖြစ်သူခံရမှာပေါ့မှာအပြစ်လောက်ထားလို့ပဲပေါ်ပေါ်လို့အဂရိယာရေးယူနေတယ်ကျွန်တော်အမှန်တရားပဲဖြစ်စီစဉ်တယ်ရဲမဟောင်းသိန်းဆွေမြင့်ကိုဆွဲဆိုထားတဲ့အဂရိလိုက်စားမှုတိုက်ဖျက်ရေးဥပဒေပုံမှန်59ဟာအမြင့်ဆုံးထောင်ဒဏ်9နှစ်ဒါမှမဟုတ်ငွေဒဏ်အမိန့်ချလို့ရပါတယ်ရှင်